တဏိတံသံဘောဇနာအဟာရဒါနတို့အပြင်မှာဤကြောင့်၌ကြည်အတွင်သာသနာပြုရရှိသောဓမ္မရဏိအနုနာယကကမ္မဇနာစရိယဓမ္မကိကဆင်းရတော်အရှင်ကိတ္တရာပုဏ္ဏပတ္တရာတိခါထခြင်းသို့သောမင်္ဂလာနဲ့အတူသံအဟာရဒါနနဲ့တူပါတန်ခါပူဇာဓမ္မပူဇာနဲ့နဝကမ္မလူတော်ငွေ63သိန်း5,500ချက်တို့ကိုလည်းပဲတရားပြုပြီးဉာဏ်ရှင်ပြည့်လို့လူရန်စက္ကပူဇော်တမှုပြုကြပါလေအထက်ပါလူရှင်ကြီးများနဲ့တူပါယနေ့ရဝေအတိတ်ဒီမှာတရားနာတရားထိုင်ကြတော်မူလာကြတဲ့အာလုံသောအမိပညီပုံမောင်နှမဆွေတော်မြင်တော်ယောဂီသူတော်ဆင်အာလုံတို့အားဘုန်းကြီးများကျေးဇူးဆောက်ဟောကြားရသည့်တရားကတော့နိဒာနဝကသံယုတ်ပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနဲ့သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမေအထက်ကရာနဲ့မဟာတိကမဟာတတိပဌံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်လက္ခဏာဉာဏ်ဖြင့်နိဗ္ဗာန်ဝင်အလုတ်တန်တရားတော်ဤတရားတော်ခြင်းကိုမဟာကျားတည်းမနာကျားကျတည်းမီတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားတပည့်ညမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဘုံတော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ့်ညံဖြတ်ပြကရောလကြပါအောင်စုနမောရပ်ပတ်သူရပ်ပတ်သာ
Nyura du nyura da, ne du ne da, sa du di da, kaba du kaba da, tadawa ananda alo. Koi chama jen se chana jen, hariya nalau ehi, chile ta shen chene di saunja vile yen. Shinomya Buddha hocha ramu gadi, nyati sa dhamma ditana upadana lupi lupi teya romya miyako. นาเลนานัยจาวาสีนาเรไตเลติจาวาสีติเรไตเลจิญจันจุกกวามะอัตโถปิวิภวะอิขันธาเนเมอริยะปุคคโตปุคคเมตุรกังเยตนาอริยะอสิจิติဖြစ်จาวาสีโลติสสาธรรมะเป็นเจตสุมะสัมมิ เมตตาอาเตตเมตตาวันนะภิเศษสวามิตรบุรุษอปาเลยโตอารมณ์มีปัญญีประมาณมาสุรเมตตาเตยสกังวนยอกจะเลยสุราถ้าบาลุจะละเลยหลุไม่ได้นี้สนิทอยู่จ้าเบยอกจองนี้สนิทเลยหลุไม่ได้อาการใจนิพพานยอกจองนี้สนิท อะไรในบางอย่างจะมีสเสน่ห์อยู่ในเนียมาได้ไหมในบางอย่างจะมุ่งเจตนาเนียมากระทำสัพเพกุยอาเต็งกระดาษกามิเมกอดีในบ้านนะชะตาชะตาไม่รู้อเวเนียมีในบางอย่างจะเตียอาศัยเพียงบาทเลยลูกอิมยาชิบุรุษมีจีอาไม่รู้มุ่งต่างงานดีแต่ว่ามันเป็นในลูกอาศัยอันนันนักต้องมาชาวทัลเบียชิบุรุษมีจีก็ เอกุรัยเมย์บิดอกุรัยเมย์ชีลายะเฮียโอสติเบกุยอาเต็งกระดาษกามิเมกอดีวิปัตตนาเนียนะอาจารย์วิปัตตนาเตยาดีตาเลยในมายาจังเตยาสีวิปัตตนาเตยาดีตาเลยเบยาจังเตยาสีอะไรในมายาจังเตยาสี ถ้าเจ้ามึงอ๋อจุดเดียสกันวันเนี้ยสุดาแต่แกวิปัตนาสุวรรณนิสเนตถ้าลายุนิราเบนโลที่เราเอาไม่ยากเนาะเพราะนิสเนติวไปไม่ไหนไหนยาวิสุยเนาะก็เอกุยามาแบบเพี้ยมีมีโนอสังเกตเจ้าจุดยืนยันยาจิตาฐานะจิตกุคุมาแบบเพี้ย เตยานะลงเตยจาเตยาเวอายุจาเนสนะตาไปไปไหนไหนยะแม้สุดเช่นเนาะตัวอารมณ์ก็มีบางที่ประมาณมาสุดเราไม่รู้เนี่ยเลยเนียได้ดีวิปัสสนาอัธยาแม้เนียแม้สุดเราตัวกองสวามสวาไปไปไหนไหนจวนเจนตาตุตันนามาปอลาเร่เบรมารีเวปอลาปอลาปอลาเร่ธรรมะมันเดียร์ อชุกันเตยาลูกตุนาเลลาลูกติเมลาบีตบอกปอกตัวนั้นเนี่ยตะใหญ่เนี่ยแท้อายุธรรมะทั้งนี้อชุกันเตยาเลยอายุธรรมะทั้งนี้มาแล้วแหละถ้าจําไม่รู้อชุกันเนี่ยอชุญญังก็ไปไปไหนๆที่ชื่อนานแหละตบอกปอกตัวไปสวยเนาะสิทธาชะรออ๋อตุเบเนียะปิ๊บๆ วิปัสสนาชุดเนี่ยเอาละยาละแล้วก็มามีเนี่ยแต่เนี่ยวิปัสสนาเนี่ยปัตตะโลชิเมสวาบยาชินกูรอเมียนจีก็ได้ติจาจาฮ้อท่าเลยพระยาชินกูรอเมียนจีเนี่ยอลุรจะเอ๊ะทกราเสียตีกาเสียเมียก็ได้ติจาจาก็บอกอย่างงึกอะแล้วเมสวาบยาก็เลยพาไปเลยสรว่าเวสสารณะกัมมโนเวสสาก็ติมุสรณะก็ชินกูเลยติวิมา
တော့ဝိပဿနာအားထုတ်မယ်ဆိုရင်တဲ့ဝိပဿနာနဲ့ပတ်သက်တဲ့အခြေခံသဘောတရားတင့်တင့်တိအတိထိုက်တာတွေကိုအရင်ဆုံးသိအောင်ကြိုးစားပါ။အဲ့တော့တင့်တင့်တိအတိထိုက်တာတွေကိုအရင်ဆုံးသိအောင်ကြိုးစားပြီးတော့မှဩဒါတိအရှိကံမှန်ဒါတိအရှိဉာဏ်မှစသည်အားဖြင့်ပေါ့။အဲ့တော့တင့်တင့်တိအတိထိုက်တာတွေကဘာတွေလဲလို့ပြီးတဲ့အခါကျတော့ခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသမုပ္ပါအရှုခံအရှုဉာဏ်တဲ့အရာတကသမထရဲ့အမြင်ဆိုတာဒီလိုပါလားဝိပဿနာအမြင်ဆိုတာဒီလိုပါလားအစရှိတဲ့အတူပါเนาะအဲ့တော့ဝိပဿနာနဲ့ပတ်သက်တဲ့အခြေခံသဘောတရားတွေကိုဆရာကလည်းပရိယတ်တိနဲ့အညီကြာကြာနာနာကာကနာနာရှင်းပြရမယ်ဟောတတိကလည်းတိတိချာချာကာကနာနာအရှင်းပြတဲ့တရားမျိုးသိချာလိလနာချာပြီးတော့မှခန္ဓာပေါ်ဉာဏ်ရောက်အလုပ်လုပ်ရမယ်။ဒါကြောင့်တည်ပြီးကျင့်ရမယ်။တည်ပြီးမှကျင့်ရမယ်။ဒါကြောင့်မကျင့်ခင်မှာမတည်တည်အောင်ကြိုးစားရမယ်။တည်ပြီးသွားပြီဆိုတော့တည်တဲ့အတိုင်းမလုပ်ရမလဲ။ကျင့်ရမယ်။အဲ့တော့တည်အောင်အလုပ်တဲ့အလုပ်ပင်တရားကိုပြောတဲ့နေရာမှာလည်းပဲအဲဆရာကအတ္တနောမတိမပါစေပဲနဲ့ပေါ့နော်။ပါဠိတော်နဲ့အညီပေါ့။အဲဒီခါလေးကြတော့လည်းပရိယတ်တိနဲ့တော့ပြောတော့ပြောတာပေါ့နော်။သို့တော့အဲ့ဒီပရိယတ်တိပုံမှာအကောက်လွဲသွားမြန်ရင်လည်းပဲဝိဝိုင်းပြီးတော့မှလူရင်းကိုမရောက်ပဲဖြစ်တတ်တယ်။ဒါကြောင့်စာတက်ပြီးတော့မှလူရင်းမရောက်ဘဲနဲ့ဝိဝိုင်းနေတာနဲ့ပဲအချိန်နဲ့အများကြီးကုန်ဆုံးသွားတယ်လေအများကြီးရှိပါတယ်။အဲ့ဒါယောဂိတို့ဘုန်းကြီးတို့ရဲ့ဘဝကအလွန်တန်တက်တန်းတိုတဲ့ဘဝဆိုတော့ကဒါအခုတက်တန်းတိုတဲ့ယာရန်မှာပွင့်နေဆိုရင်လည်းပဲတဲ့ဘုန်းတော်ဒီကဘာမှာပြန်ပြီးတော့တနည်းစက်တန်းကောက်ပြီးတော့ထွက်လာတာလေဒီမြန်မာနိုင်ငံရဲ့ဖျံမြကြီးတက်တန်းဟာဘုလိုဂျပန်မှာဖျံမြကြီးတက်တန်းမှာတနိုင်ငံရဲ့လူကြီးအတိုင်းအတာတွားလို့တွက်ချလိုက်တဲ့အခါကျမှအလုံးရဲ့တက်တန်းရဲ့ဖျံမြကြီးက85လောက်ထိရှိတယ်။ဘုန်းတော်မြန်မာနိုင်ငံကတက်တန်းဟာ66နှစ်လောက်ပဲဒီဖျံမြကြီးကိုတွားလို့တွေ့ရတယ်ကဘာမှာစတန်ထုတ်တော့ခါကြတော့ဒါမြင်ဘုန်းကြီးတို့မြန်မာနိုင်ငံနိုင်ငံကတက်တန်းတော်တော်တို့တယ်လို့ဆိုပြီးအစ်ပညူကိုတက်ရောက်စီပါလေဒါအလုံးဖြံမြန်ကြီးအပြင်ကြည်တာပေါ့ဖြံမြန်ကြီးအပြင်တက်တန်းဘာကြောင့်တူတာလဲဆိုတဲ့ခါကြတော့အရာရာတိုင်းမှာကံကုန်ကြည့်ပုံချလို့လည်းမရဘူးလူဘဝတက်တန်းတစ်ခုဆိုတာကံဉာဏ်ဝိရိယငါကံရှိတော့နေရာမှာပေါ့လေကံရှိနေရာမှာအဲ့လောက်နဲ့တပ်ပြောလို့မရဘူးဒီဥစ္စာကံဆောက်အသက်ကိုညံဆောင်ဆိုတော့လောကစကားကလည်းရှိနေတဲ့အခါကျတော့ဒါဘုန်းကြီးတို့ဒီယောဂီတွေပုံမှန်ပြုဆက်တဲ့လက္ခဏာတော့မှာဘုန်းကြီးတို့ဗန္ဓယမဟောဥဒေဆုနဲ့ပြောနေရပါတယ်ဒီယောဂီတို့အတွက်တောက်ရည်လေးတွေတုံးရည်လေးတွေကအစအာဒီချက်ပြုတ်ပြုံးမွေးတဲ့ခန္ဓာအစုံအစရှိတဲ့အလိုနော်တန်တန်ရှင်ရှင်တက်တက်ရရနော်ဟင်းချုံမုံတို့အစီတို့စသည်အပြည့်ဒါတွေကိုရှော့ဖို့ဆိုတဲ့အဓိပ္ပာယ်မျိုးလေးတွေပေါ့ကျမ်းမာရေးနဲ့ညီညွတ်တဲ့အစားအသောက်ပေါ်တာလေအဓိကရွေးချယ်ပြီးတော့မှစစ်စစ်ပြီးတော့မှချက်ပြုတ်ကျွေးမွေးလူတန်းကြဖို့အဲ့လောက်ကြည့်ပေါ့အရာရာပေါ့နော်ကျမ်းမာရေးကိုအဓိကထားပြီးတော့မှဆောင်ရွက်ပေးဖို့အဲ့တော့ဒါပါလဲဆိုတော့ဘုံဘုံလေးတွေကနိုင်ငံတကာတွေတွားနေတော့သိပါလေမြန်မာပြည်ကဒီဒီ quality control ပါဆိုတာအစားအသောက်နဲ့ပတ်သက်လို့ရှိရင်ထိန်းချုပ်နိုင်တဲ့ဉာဏ်ပညာအားအလုံးတန်းနေပါတယ်အဲ့တော့အစားအသောက်နဲ့ပတ်သက်တဲ့ restaurant နဲ့ပတ်သက်တဲ့ဒီ restaurant နဲ့ပတ်သက်တဲ့အစားအသောက်မှုပုံစံနဲ့ပတ်သက်လို့အစားအသောက်နဲ့ပတ်သက်လို့တကယ်ကိုသူထိန်းချုပ်နိုင်တဲ့အားတွေကအလုံးတန်းနေတယ်ဉာဏ်ပညာနေတယ်ဒါကြောင့်မလို့လည်းပဲသူတက်တန်းနေတာတို့ခြာရတယ်အိုရီမြန်ခြာရတယ်ဒါကြောင့်မလို့ချုံငုံပြောရမှာဗျာတက်တန်းကခတ်တုံတုံမှာရုပ်လိုခတ်ခုတ်ခုတ်နဲ့ခတ်ဝိတ်ဝိုက်နေလို့အလုံးဖြစ်တော့မြန်မြန်ဆန်းဆန်းတရားတရားမြန်ရမယ်နေစနစ်ကိုမြန်မြန်ဆန်းဆန်းပြင်နိုင်ဖို့မလိုလားလို့လားလိုပါတယ်ဗျာဒါကြောင့်မလို့ကျေးဇူးရှင်မဟုတ်ဆိုတော့ဗျာကြီးအများဆုံးပြည့်တဲ့နေစနစ်ကိုသုံးသပ်ခြင်းလဲဆိုလို့ရှင်တမထနဲ့ဝိပဿနာကိုတပြိုင်နဲ့တွဲလွတ်တဲ့ယုဂာဏထဏီကိုကျေးဇူးရှင်မဟုတ်ဆိုတော့ဗျာကြီးပြီးတာများပါမယ်။ဒ
ဒါကြောင့်သမထယာနိကလမ်းစဉ်ဝိပဿနာယာနိကလမ်းစဉ်ဆိုတော့ဒီလိုရှိကြပါတယ်။တချို့ကျတော့သမထကိုဦးစားပေးပြီးတော့သမထတွေကြည့်လောက်ခံတာ။ဒါမှမယောဂီရတဲ့ကွတ်လို့ငါသမထကြီးဖြစ်နေပါလားဒါသမထအမြင်ကြီးပါလားလို့ဒီလက္ခဏာကိုအမှန်တိုင်းမသိတဲ့အခါကျတော့ကိုယ်ကသမထဖြစ်နေတာဖြစ်နေမှန်းကိုမသိဘူး။တချို့ကျတော့ဆရာကိုယ်တိုင်ကမသိလို့တပည့်တွေကမသိရတာ။ဒါမျိုးမတရားကြရတဲ့ဆရာကိုယ်တိုင်ကတိတိနဲ့ထင်ချန်ထားလို့တပည့်တွေကသမထဖြစ်နေရတာ။အဲဒါမျိုးလေးတွေပေါ့။ဒါမျိုးကိုယ်လုပ်တဲ့အလုပ်ကိုသမထမှမသိဝိပဿနာမှမသိဘူးဆိုရင်အဲ့ဒါမက္ကမက္ကညာဏတဏဝိတ္တိအနိရာလို့ဒါဝိတ္တမူလပဏ္ဏတပါဠိတော်ရထဝိတ္တတော်ဝိတ္တိခုနပါယတခုနစင်မှာဒါအလုပ်စဉ်ဝိပဿနာဆိုတဲ့တရားမှာဘုရားရှင်ကိုရမြတ်ကြီးဒီတိတိချာချာဟောကြားတော်မူခဲ့အကြံတော့ယောဂီများကကိုလုပ်တဲ့အလုပ်ဩော်ဒါသမထပဲဒါဝိပဿနာပဲအစတည်းအပြည့်အဲ့လိုအခြေခံချက်ချက်သဘောပေါက်နားလည်ထားဖို့လည်းမလိုလားလို့လားမလိုပါဘူး။ဒါကြောင့်ပြောချင်တာကတက်တန်းကခတ်တူတူမှဉာဏ်ဉာဏ်ဆန်းဆန်းတရားမတရားမရမယ်ဒီစနစ်ပေါ့ပြီးတဲ့အခါကျတော့ဘုရားဟောဒီကျင့်စဉ်တွေတမ်းမှလည်းပဲကျင့်စဉ်က၄မျိုးတောင်ရှိပါပဲစင်စင်ရဲရဲလေးကျင့်ရတဲ့တရားတရားမြရဖို့လည်းနေတယ်အဲ့ဒီကျင့်စဉ်ရှိတယ်နောက်တစ်ခါစင်စင်ရဲရဲနဲ့ကျင်ရတယ်တရားတရားမြရဖို့ကြတော့ဉာဏ်နေတယ်အဲ့ဒီကျင့်စဉ်မျိုးလည်းရှိရရတယ်နောက်တစ်ခါချမ်းချမ်းသာသာတော့ကျင်ရတယ်ဒါပေမဲ့ဟိုတရားတရားမြရဖို့ကြတော့နေတယ်ဒီလိုကျင့်စဉ်မျိုးလည်းရှိရရတယ်နောက်တစ်ခါချမ်းချမ်းသာသာနဲ့ကျင်ရတယ်တရားတရားမြရဖို့လည်းဉာဏ်နေတယ်ဟိုဒီလိုကျင့်စဉ်မျိုးလည်းရှိတယ်ကျင့်စဉ်လေးမျိုးပေါ့အဲ့ဒီကျင့်စဉ်လေးမျိုးမှာဘုံဘုံရဲ့ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးရတော့သူတော်ကောင်းတို့အားလုံးကိုနေစဉ်မှာလက်ရှိတတ်အောင်နေစဉ်မှာလက်ရှိတတ်အောင်ပြီးတော့စိတ်တံဝိပဿနာရှင်းပွားနည်းကိုလည်းပဲလေးလေးနက်နက်ထားပြီးတော့မှ1960ရဲ့နောက်ပိုင်းမှာဆရာတော်ဘုရားကြီးပြိဋိဘံဆန္ဒဖွင့်1962ခုနှစ်တိုင်အောင်1960 61 62ဘာသာပြည့်ပါလေအဲ့တော့စိတ်နံဥပဒနာရှိပွားနေဆိုတဲ့ဒီစိတ်ကိုပြောလိုက်တာနဲ့ဉာဏ်နဲ့ဝေဒနာတင်ညာတင်တာအကုန်လုံးနံခန္ဓာ၄ပါးလုံးအကုန်လုံးပါသွားစိတ်နံဥပဒနာပြောလိုက်တာနဲ့ဝေဒနာဥပဒနာလည်းပါသွားပြီဓမ္မဥပဒနာလည်းပါသွားပြီအဲ့ဒါမျိုးတွေပေါ့အဲ့တော့ပြောရတာဟာကာယပဲဝေဒနာပဲစိတ်ပဲဓမ္မပဲအမည်နာမတွေဘယ်လိုပဲတာပြီးတော့ပြောပြောမနောခန္ဓာ၅ပါးတပေါင်းလေးဖြည့်ပြီးတော့တပေါင်းလေးပြတ်သွားတာပဲဒါတွေကိုချက်ချက်နာအချိန်တိုင်းချက်ချက်နာနေတို့နားလည်သွားပြည့်စုံသွားဖို့မလိုလားလို့လားမလိုပါဘူးခွဲတတ်ကြမလို့ဘုရားရှိခိုးတော်မြတ်ကြီးကတိတိမာခြင်းနဲ့တိဆိုတာဘာလဲသိရမလဲခန္ဓာအာရဏဓာတ်သစ္စာပြိစ္ဆာမုပ္ပါအရှုဉာဏ်အရှုဉာဏ်ပညာပရမသမထဝိပဿနာအဖြစ်အပြည့်ဒီလိုအချိန်တိုင်းသဘောတရားနေချက်ချက်နနဆရာကလည်းနားလည်အောင်သင်ပေးရမယ်။တပည့်တွေကလည်းနားလည်အောင်သင်ယူပြီးမှလက်တွေ့ကလုတ်လုတ်မယ်ဆိုရင်ဉာဏ်ဉာဏ်ဆန်းဆန်းခရီးပေါက်နိုင်တယ်လို့သူညာမှာနော်။မှန်ပါဗျာ။ဒါကဘုရားရှင်ကိုတော်မြတ်ကြီးကဓမ္မသက္ကနီပါဠိတော်ကြီးမှာဘာပြောလဲဆိုတဲ့အခါကျတော့ဝိပဿနာရှုတဲ့အခါမှာနိတ္တတနိစ္စီဝသဘာဝတဲ့။နိတ္တတတ္တလုံးရတ္တန္တပုံမှန်နမိတ်ဤသင်ရမယ်။မိမိရဲ့အရှိကအာရုံနဲ့မှာဘယ်ပုံကရမှာမပေါ်စင်နဲ့တခါနေစီဝဇီဝအသက်လိပ်ပြာအကောင်ဆိုတဲ့အယူအဆကလည်းကိလွတ်နေရမယ်။ဒါရုပ်တို့သုံးလုံးနေကြရုပ်တို့နားရနေကြစကားပြောမယ်ဆိုရင်နေစီဝဆိုတာဇီဝအသက်လိပ်ပြာအကောင်လို့ဆွဲယူရတဲ့တက္ကာယဒိဋ္ဌိ။အဲ့ဒါအာရုံနားလည်အောင်ပြောရင်တက္ကာယဒိဋ္ဌိအစရှိတဲ့ဒီဒိဋ္ဌိတွေကိုအရင်ဆုံးအတိဉာဏ်နဲ့အရင်ခွာထားရမယ်လို့ဒီလိုပြောဆိုလိုက်ခြင်းမျိုးဖြစ်ပါတယ်။ဒါကြောင့်မြတ်စွာဘုရားကတတိယဝိယဩမတ်တော်တရှမနောဝမတ္တကေတက္ကာယဒိဋ္ဌိပဟာနာယတတောဘိက္ခုပရိပစီတဲ့ရှေးဥစွာတို့အာလုံးတော်ကောင်းမေတကယ်ခန္ဓာဉာဏ်ရောက်ဝိပဿနာလို့အာထုတ်လို့မိမိရဲ့လုံငန်းစဉ်ကျင့်စဉ်တကယ်အရိယာနယ်ကိုရောက်စေလို့တကယ်သောတာပန်တည်ခြင်းနဲ့ဆိုရင်နဲ့မြတ်စွာဘုရားကအဲ့ဒီဒိဋ္ဌိကိုအရင်ဖြောပါမှာဘာဝအရင်ဖြောဒိဋ္ဌိကိုဖြောပါမှာအဲ့တော့ဖြောရမယ့်ဒိဋ္ဌိကလည်း62ပါးဆိုတော့အဲ62ပါးတော့ဒိဋ္ဌိကိုတစ်ခုတည်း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 လိုက်ဖြုတ်နေမယ်ဆိုပြန်တော့လည်းပဲနေရာကမဟုတ်ဘူးတဲ့အဲ့တော့ဒီဒိဋ္ဌိဖြုတ်မယ်ဆိုပြန်တော့လည်းပဲရဒိဋ္ဌိဖြုတ်မယ်ဆိုရင်အဲ့ဒီတက္ကာယဒိဋ္ဌိ
ဒီဒါအခြေခံသဘောတရားဖြစ်တဲ့ဓွာတတိဒိဋ္ဌိယောတက္ကာယဒိဋ္ဌိပမုခံနေဝဥပ္ပစတိဆိုလိုခြင်းညာတော့62ပါးသောဒိဋ္ဌိတို့သည်ဒီတက္ကာယဒိဋ္ဌိကစဖြစ်တာဖြစ်ပါတယ်တက္ကာယဒိဋ္ဌိကိုအခြေခံပြီးတော့မှကျန်တဲ့ဒိဋ္ဌိတွေကဖြစ်ကြရတာပါဆိုလိုခြင်းညာတက္ကာယဒိဋ္ဌိပြုတ်သွားရင်ကျန်တဲ့ဒိဋ္ဌိတွေလည်းအတွဲလိုက်ပြုတ်တယ်လို့ဒီလိုနားလည်ရမယ်နော်ဒါကြောင့်ရှင်းဥစွာယောဂီတို့ပုံမှန်တော့ကတက္ကာယဆိုတာဘာလဲတက္ကာယဒိဋ္ဌိဆိုတာဘာလဲတက္ကာယဒိဋ္ဌိဖြစ်ပုံတက္ကာယဒိဋ္ဌိဖြုတ်ပုံစသည်အပြင်ဒါတွေကိုကြက်ကြက်နန်းနန်းနားလည်ထားဖို့တော့မလိုလားလို့ဟုတ်ပါရဲ့ဆရာကလည်းပဲကြက်ကြက်နန်းနန်းရှင်းပြရမယ်တပည့်တွေကလည်းတိတိချာချာကိုနိုင်ယူမှတားရအဲ့တော့ဒိဋ္ဌိဖြုတ်ပြီးတဲ့အခါကျတော့တဘာဝတဲ့သဘောလေးဖြစ်ပြီးတော့သဘောလေးပြတ်သွားတာလို့ပဲသူတော်ကောင်းတို့ဘုံဘုံတို့ကြက်ကြက်နန်းနန်းမြည်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဓမ္မတုပ္ပိပါဠိတော်ကနိတ္တတနိုင်စီဝါတဘာဝ။ဟောအဲ့တော့နိတ္တတနိစ္စနိတ္တတလောယတဏဘောဟနမိတ်ခင်ရမယ်။နိတ္တတလောယတဏဘောဟနမိတ်ခင်ရမယ်ဆိုတာကပုံတရနဲ့ပညာတည်းမိမိအောင်လို့မပေါ်စင်းနဲ့လို့ဒါကိုပြောဆိုခြင်းဖြစ်ပါတယ်။နိစ္စီဝဆိုတာကခုနတက္ကာယတည်းကိုဖြုတ်ထားမယ်ပြောပါတယ်။တဘာဝဆိုတာကသဘောလေးဖြစ်ပြီးတော့သဘောလေးပြတ်သွားတာကိုလည်းပိုင်ပိုင်နိုင်နိုင်မြည်တွေ့ရမယ်လို့ဒီလိုဆိုလိုခြင်းပဲဖြစ်ပါတယ်။ဒါကြောင့်မလို့နိတ္တတနိစ္စီဝတဘာဝ။ကောင်းပြီ။အဲ့တော့ဒါကိုပြန်ပြီးတော့မှအထက်ကဆရာတွေကဘယ်လိုဖွင့်တယ်လဲဆိုတဲ့အခါကျတော့ဒါဝိပဿနာနဲ့ပတ်သက်လို့ရှိရင်ဝိတ္တေပတ္တိဝိပဿနာဆိုတဲ့ပါဠိတော်မူရင်းပေါ့ဝိတ္တေအထူးထူးပြန်ပြသောဉာဏ်ဖြင့်ပတ္တိရှုမယာဤဣတိတ္တမအထူးချောင်းဝိပဿနာဝိပဿနာမြည်ဤတဲ့ဝိပဿနာဆိုတာမြမလို့ပြန်ရင်ထူးသောအမည်တဲ့ဝိပဿနာဆိုတာမြမလို့ပြန်ရင်ပါတယ်လို့ထူးသောအမည်အဲ့တော့သူတော့အမြင်ဆိုတာဘယ်လိုအမြင်မျိုးတွေလဲဆိုတာကိုဒါဘုန်းကြီးဖြည်းဖြည်းချင်းနဲ့သိပေးသွားမယ်နော်။ပါပါ။ဒါမင်းအဲ့တော့ဝိပဿနာဆိုတာသူတော့အမြင်။အဲ့တော့သူတော့အမြင်ဖြစ်လာဖို့အတွက်အထက်ကဆရာနဲ့မဟာတိကဆရာကဘယ်လိုထပ်ပြီးတော့မှသူတော်ကောင်းတို့ဘုန်းမတော်ကိုဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ချထပ်ပြီးဖွင့်ပြတယ်ဆိုရင်ပညာဒိဋ္ဌိတပတ်တော်အနိစ္စာတိအာကာရိနဝိဝိဒံပတ္တိတိဝိပဿနာလို့ဒီလိုဝိကျော်လို့ဆိုပါတယ်ပညာတိန်တပတ်တော်အနိစ္စာတိအာကာရဏဝိဝိဓမ္ပတ္တိတိဝိပဿနာပညာတိန်တပတ်တော်ပညာကိုခွာလိုက်၍အနိစ္စာတိအာကာရဏအနိစ္စအစရှိသောအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတဲ့ဒီလက္ခဏာရဲ့၃ပါးကိုဝိဝိဓာထူးထူးပြပြသောဉာဏ်ဖြင့်ပတ္တတိရှုမှတ်ရ၏ဣတိတတမထောချဝိပဿနာဝိပဿနာမိဤမြမာလိုပြန်တဲ့အခါကျတော့ပညာကိုခွာ၍ခန္ဓာဤဖြစ်ပျက်အစရှိသောလက္ခဏာရဲ့၃ပါးကိုမြင်အောင်တွေ့အောင်ရှုနိုင်တဲ့သဘောကိုဝိပဿနာလို့ခေါ်တယ်။ပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာသည်ဝိပဿနာ။ပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာသည်ဝိပဿနာ။ပြောကြည့်အောင်ပါလေ။ပညာကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုမြင်အောင်ရှုတာသည်ဝိပဿနာ။ပြောကြည့်အောင်။ပညာကိုခွာ၍ခန္ဓာဤပညာကိုခွာဆိုတဲ့နေရာမှာလည်းပညာကတော့ဒါပညာ6မျိုးလို့ပညာ10မျိုးလို့ဆိုတာရှိပါတယ်တော်တော်လေးဒီ6မျိုးတွေ10မျိုးတွေလိုက်ပြောနေဒီမှာလည်းအသက်ရွယ်တော်တော်လေးအရွယ်ရောက်နေတဲ့ပုဂ္ဂိုလ်ကြီးတွေကလည်းအများကြီးပါနေတဲ့အခါကျတော့ပြီးတော့တို့ကလည်းအပြိဓမ္မာသံမောဝရီပြန်ဖြေမှလည်းမဟုတ်ဘူးတို့ဒီမှာသံမောဝရီပြန်ဖြေမှလည်းမဟုတ်ဘူးခဲတို့ကတော့အလုတ်တင်အလုတ်ပဲတကယ်ကိုခန္ဓာဉာဏ်ရောက်အလုတ်လုတ်ဖို့ရာအတွက်တို့ကနည်းစနစ်လာယူတာဆိုတော့အလုံးနဲ့ပတ်သက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေကိုပဲဓာတ်ရိုက်ခြင်းနားလည်ပေါ့ကိုပုံဝေးအရေးကြီးတယ်လို့ဒီလိုမှတ်ရမယ်နော်ပါပါအဲ့ဒါပညာက6မျိုးလို့10မျိုးလို့ဘလို့ပဲပြောပြောရုပ်တူလို့ပုံပေါ်လို့မှာတကယ်ကိုကိုယ့်ရဲ့အလုံးနဲ့ပတ်သက်တဲ့အတိတ်တရားလေးရထားဖို့ဆိုရင်တော့ပညာပေါ်ဒီ2မျိုးပြောပြပါမယ်အဲ့ဒါပညာ2မျိုးမှာကနံပါတ်1ကဒါအဝိဇ္ဇမာနပညာ
နံပါတ်၁ကအဝိဇ္ဇမာနပညာအဝိဇ္ဇမာနပညာဆိုတာကမရှိတာကိုရှိလို့ပြီးခေါ်ပါတမောက်ထားတာကိုအဝိဇ္ဇမာနပညာလို့ခေါ်တယ်အဲ့တော့ဒါတွေကဘာတွေပြောတာလဲမလို့ရှိလို့ရှိရင်ခန္ဓာကိုယ်ဒါဝိပဿနာရှုတယ်ဆိုတာရုပ်ကလို့ဒါခန္ဓာမှာရှုရတာလူတိုင်းသိပေးတာအေးဝိပဿနာရှုတယ်ဆိုတာဘာမှရှုရဒါကြင်းငင်းခန္ဓာငင်းနိဗ္ဗာန်တိခန္ဓာပฏิဘာဒမေဝတိနိဗ္ဗာန်နဲ့ငင်းငင်းခန္ဓာငင်းနိဗ္ဗာန်တိခန္ဓာပฏิဘာဒမေဝတိနိဗ္ဗာန်ဟောဒီခန္ဓာကိုကြီးကိုဖယ်တာလို့ခန္ဓာကိုချင်ထားပြီးတော့မှာခန္ဓာမှတပါးတခြားကိုအာယုံပြုရှုမှတ်နေတာခန္ဓာရဲ့ပြပကိုအာယုံပြုရှုမှတ်နေတာပေါ့ဒါဝိပဿနာဒါကြောင့်မလို့ဝိပဿနာစစ်စစ်မှန်ရင်ခန္ဓာထဲမှာပဲဉာဏ်ရောက်ရမယ်ခန္ဓာကိုပဲရှုမှတ်ရမယ်ဒါကြောင့်အင်းကြီးခန္ဓာအင်းကြီးနိဗ္ဗာန်တယ်ဒီခန္ဓာရဲ့သဘောတရားကိုပိုင်ပိုင်နိုင်နိုင်မသိဘဲနဲ့နိဗ္ဗာန်ရတယ်လို့ထုံးစံမရှိပါဘူးဒါကြောင့်နိဗ္ဗာန်ကိုတကယ်မျက်မှောက်ပြုခြင်းနဲ့ဆိုရင်ဘုသူအကြောင်းကောင်းကောင်းသိအောင်လုပ်ရမယ်အဲ့ခန္ဓာအကြောင်းကောင်းကောင်းသိအောင်စောင့်ကြည့်တဲ့အလုပ်ကိုလည်းဘာအလုပ်လို့ခေါ်လဲဝိပဿနာအလုပ်ဆိုတာဘယ်သူအကြောင်းသိအောင်လုပ်တာလဲဒါကြောင့်ရုပ်လို့မှတ်တာဟိုမူဒီမူမူဝါဒအပေါ်မှာပဲစကားတွေပြောနေမယ်ဟိုဆရာဒီဆရာပုဂ္ဂိုလ်ဆရာကြီးအပေါ်မှာပဲစကားတွေပြောနေမယ်အစရှိတဲ့အပြင်ခန္ဓာပေါ်တော့ဉာဏ်မရောက်ဘဲနဲ့ဘယ်တာကဘယ်လိုပါဘယ်တာကဘယ်လိုပါဘယ်ဆရာကဘယ်လိုဟောတာဘယ်ဟာကဘယ်လိုဟောတာစသည်အပြင်ဘယ်တာကဘယ်လိုကျွတ်တာဘယ်တာကဘယ်လိုနေရတာစသည်အဒါဒီလည်းပဲဒါယောဂီတို့အချိန်နဲ့ဂုံတော့ဂုံတို့ဂုံမြန်ဖြစ်နေမှာဆိုရင်ခန္ဓာဉာဏ်ရောက်နှလုံးမှာမပါသေးဘူးဆိုရင်တော့ဒါယောဂီတို့ရဲ့အလုတ်ဟာတကယ်ကိုအံဝင်ခွင့်ကြလုံငန်းနေပတဲ့အတိတ်ကြရောက်သွားပြီလို့ပြောလို့ရပါမလားမရပါဘူးအဲ့ဒါအဓိကကတော့ယောဂိစစ်စစ်မှန်ရင်ခန္ဓာရဲ့သဘောတရားကိုပိုင်ပိုင်နိုင်နိုင်နားလည်ပြီးခန္ဓာရဲ့သဘောတရားကိုပြောဆိုနိုင်ဖို့တည်းအရေးအကြီးဆုံးလို့မှတ်ရမယ်เนาะမှန်ပါဗျာဒါကောင်းပြီဒါဖြင့်ခန္ဓာဆိုတဲ့နေရာမှာအထက်ခန္ဓာနဲ့သဘောခန္ဓာဟောဝိပဿနာရှုတဲ့နေရာမှာခန္ဓာကိုရှုတာဟုတ်ပြီအဲ့တော့ခန္ဓာဆိုတဲ့နေရာမှာလည်းပဲအထက်ခန္ဓာနဲ့သဘောခန္ဓာအဲ့တော့အထေခန္ဓာဆိုတာကပညာသဘောခန္ဓာဆိုတာကပရမန်အထေခန္ဓာဆိုတာကပညာသဘောခန္ဓာဆိုတာကပရမန်အဲ့တော့အထေခန္ဓာရဲ့ပညာဆိုတဲ့နေရာမှာဥမာခေါင်းခါခြေလက်ယောဂီတို့ဝင်လို့ခန္ဓာပရမန်အမည်နာမတွေသတ်မှတ်တာလားမရှိဘူးလားရှိပါဘူးဗျာဒါတော့ခေါင်းတော့ဒီမှာခေါင်းမုန်တရားယထာအောက်တာခေါင်းပဲဆိုတော့မှအလုံးကလောကသင်္ကန္တိနဲ့သိတတ်တာလောကရဲ့သမဏတာခေါင်းပဲအဒါလက်ပဲဒါပခုံးပဲဒါဝမ်းပိုက်ပဲဒါကကြောပဲဒါကခါပဲဒါကပေါင်ပဲဒါကဒူပေါင်ပဲဒါကခြေစလုံးပဲဒါကခြေမျက်စိဒါကခြေဘဝစသည်အပြင်အဲ့လိုသတ်မှတ်ပေးထားတာဟိုဒီလောကသင်္ကန္တနသိတတ်တာလောကကလည်းတော့ပြောဆိုသတ်မှတ်ပေးထားတဲ့အရာတွေမရှိလားရှိလားရှိပါဘူးဗျာအဲ့ဒါလောကသင်္ကန္တနသိတတ်တာအဲ့တော့လောကကတတ်မှတ်ပေးထားတဲ့တတ်မှတ်ချက်မှန်သမျှတော့ဒီအဲ့ဒါလေအဝိဇ္ဇမာနပညာအဲ့တော့ဘုရားတို့နားအနားနဲ့ဆိုစကားလုံးနဲ့တောင်းရမယ်ဆိုရင်ပညာဒိဋ္ဌပိတဝါမြမလို့ပြောရင်အဲ့ဒီခေါင်းခါခြေလက်တွေကိုပုံပိုင်းပြီးတော့မရှိရဘူးလို့ပြောတာပါဘုရားမှန်စကားပြောတရားအဲ့ဒါနဲ့နှစ်ခုရှိပါပါဠိရှိလိုက်ပါမေးစိလေးရှိလိုက်ပါပကုံးလေးပြောင်းရှုလိုက်ပါခန္ဓာကိုချမ်းလိုက်ပါဘယ်ဘက်ချမ်းရှုပါညာဘက်ချမ်းလေးရှုလိုက်ပါခန္ဓာကိုပိုင်းလိုက်ပါအပေါ်ပိုင်းရှုလိုက်ပါအောက်ပိုင်းရှုလိုက်ပါပေါင်းကိုရှုပါဒူးကောင်းကိုရှုပါကဲခြေလုံးလေးကိုအောက်ပြီးလဲရှုလိုက်ပါခြေမျက်စိလေးကိုရှုလိုက်ပါခြေပုံမိုးလေးရှုလိုက်ပါခြေကွားလေးရှုလိုက်ပါခြေကြောင်းလေးကိုတစ်ချောင်းတစ်ချောင်းတစ်ချောင်းဒီအာယုပြုပြီးတော့မှရှုနေပါစားရရပါနော်အဲ့တော့ခန္ဓာကိုအစိတ်ပိုင်းလို့တစ်ခုစီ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 အမီနာမရတာပြီးအာယံပြုပြီးတော့မှဒါရှုခိုင်းတဲ့အပေါ်မျိုးလည်းပဲဘုန်းကြီးတို့မြင်တွေ့ကြသိနေရအဲ့တော့အဲ့ဒါကြတော့ဘုရားဟောပါဠိတော်နဲ့ကြတော့တော်တော်လေးကိုစန့်ကျင်သွားတယ်။တော့မြတ်စွာဘုရားက
နေတတတတလုံးရတန်တာပေါ်ဟာနမဲ့နေခင်ရအဲ့တော့ပုံတရံကိုမရှိရဘူးလို့ပြညတ်တဲ့တပည့်တဝါဆိုတဲ့ပါဠိတော်ကလည်းဖွင့်ထားတဲ့အတွက်အဲ့တော့ခေါင်းကားချင်တဲ့တို့ပိုင်းလိုက်ပိုင်းလိုက်ပုံလိုက်ပုံလိုက်အာအောက်ချစ်ပွားနေရှုချစ်ပွားနေချစ်လာဆိုတဲ့ကာကြီးကတမပြန်ပြီးမှတက်လာလာနောက်ဆုံးဦးကောင်နောက်ဆုံးဦးကောင်ကိုရောက်တဲ့အခါကျတော့မှငယ်တိတ်မှချက်ပြောင်းဝိုင်းတန်တန်လေးပုံပေါ်ပြီးတော့မှအောင်ပြုပြီးရှုနေပါဆိုတော့ပညာကိုကြည့်အောင်လို့ပြီးတော့မှရှုခိုင်းနေတဲ့အတွက်ကြောင့်အာကုတ္တတော့မဖြစ်ဘူး။ဒါအာကုတ္တမဖြစ်ရင်ဘာဖြစ်မလဲမေးတော့အရှုကံကပညာဆိုရင်အရှုဉာဏ်ကသမထ။အရှုကံကပညာဆိုရင်အရှုဉာဏ်ကသမထ။ဘယ်သမထမှာဖြစ်မယ်လို့ပြောလား။မှန်ပါဘူး။ဟုတ်ပါလား။အဲ့ဒါဘုန်းကြီးတို့ဒီဣရိယပတ္ထပပဆိုမှမှာကာယနုပဒနာတတိပဋ္ဌာန်။မဟာတတိပဋ္ဌာန်ပါဠိတော့ကာယနုပဒနာတတိပဋ္ဌာန်ဣရိယပထပပတမတနာရှိပြီဆိုတာဝေလိုပါဠိတော်မှာရှိပါတယ်။အမှန်ပါဗျာ။အဲ့ဒီပါဠိတော်မှာကပါတာကာယံနုပဒနာပြိတ္တာရုပ်ရဲ့ဖြစ်ရပြုရှိတာပေါ့။တခါအဲ့ဒီကာယံနုပဒနာပြိတ္တာရုပ်ရဲ့ဖြစ်ရပြုရှိတာရုပ်ရဲ့ဖြစ်ရမှာတော့မဘုဒ္ဓံဘုဒ္ဓတော်ဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတော်ပတ္တိဆိုတော့မှာဘုရားရှင်တော်ညကြီးကထေရှားရာကနေအရင်ဆုံးရှိပါ။ဘာလို့လဲ။တမာရီကြီးလည်းရလွယ်စင်တာလည်းပါအတ္တမရိယံလည်းစေခြင်းနဲ့အခါကျတော့ဘုရားရှင်ကိုလည်းကြည်တာဘုဒ္ဓံဘုဒ္ဓတော်ဒိဋ္ဌဝါဘုဒ္ဓံဘုဒ္ဓတော်ပတ္တိထေရှားရာကနေစရတော့မှရှုဒီလိုပြောလိုက်တာပါအဲ့တော့ထေရှားရာကနေစပြီးရှုဆိုတော့ဘယ်ဟာစပြီးထေရှားလဲဆိုလို့ရှိရင်ဝိပဿနာစာအာနာပါနာဝိပဿနာစာအာနာပါနာကထွက်လေဝင်လေထွက်လေဝင်လေတတော်ဝါအတ္တတိတတော်ဝါပတ္တတိတတော်တတိရှိနေပြီအတ္တတိထွက်လေကိုထုတ်စရာကြီးတတော်တတိရှိနေပြီပတ္တတိဝင်လေကိုရှုစရာကြီးတဲ့ဝင်လေဝင်နိုင်တော့ဒါဝင်လေပါလားလို့သိပြီလားထွက်လေကြပါရင်လည်းထွက်လေပါလားလို့သိပြီလားတတော်ဝါအတ္တတိတတော်ဝါပတ္တတိတတော်တတိရှိသည်ပြီအတ္တတိထွက်လေကိုထုတ်စရာ၏တတော်တတိရှိသည်ပြီပတ္တတိဝင်လေကိုရှုရှာရ၏တဲ့ဝင်လေလေးဝင်လာတော့ဝင်တော့ဒါဝင်လေပါလားလို့အတိလေးနဲ့ရှုလိုက်တယ်ထွက်လေလေးထွက်သွားရင်လည်းဒါထွက်လေပါလားလို့အတိလေးနဲ့ရှုတယ်အလုံးမဲ့ရှုတာအလုံးမဲ့ဆက်တာမဟုတ်ဘူးဝင်လေဝင်တိုင်းဒီထွက်လေထွက်တိုင်းဒီအဲ့ဒါမလုံနာလဲလို့ပြောတော့တမာဒိဘိခဝေဘာဝိတဘိခဝေချက်သားချက်တယ်လို့တမာနေတမာလေးကိုဘာဝိတရှိဘူးဆိုတော့ပေါ်များကြဖယားရှင်ကိုရမဲ့တည်တည်ချာချာညွှန်ကြားတော်မူခဲ့တာတမာလေးအရင်ဆုံးတိထောက်ကွာဘလောက်ဒီဘလို့အတိုက်တာဒီဘယ်နှစ်ရက်ခုနှစ်ရက်ဆယ်ရက်တလောက်အဲ့လိုတီထောင်ရမယ်လို့တော့ပါဠိတော်မှာသတ်မှတ်ချက်ရှိဘူး။ဘုရားသတ်မှတ်မပေးတာပါလို့နော်။တမာတိတော့တီထောင်ရမယ်။တမာဒိန်ဘိခဝေဘာဝေထဒီပါဠိတော်ရှိတယ်။တမာရင်တမာတိကိုဘာဝေထရှိဘူးဆိုတာပွားများချာ။ဘာဖြစ်လို့မြတ်စွာဘုရားကတမာတိရေကိုတီထောင်ခိုင်းတာလဲလို့မေးလို့ရှိတယ်။တမာတိတော့ယထာဘုဒ္ဓပဇာနာတိ။တမာတိတော့တမာတိတီးနေတဲ့ယောဂိနိုင်တာလေ။ယထာဘုဒ္ဓံခန္ဓာကပြောသမျှကိုပဇာနာတိဟောတိုင်းမှန်စွာသိရမှာဖြစ်တယ်။မြမာနေကြရင်တမာရီတီမာလည်းပဲခန္ဓာကဖြစ်တာပြလည်းတည်မယ်ပြတ်တာပြလည်းတည်မယ်ဖောက်ပြန်တိုင်းလည်းတည်မယ်ပျက်စီးတိုင်းလည်းတည်မယ်ခန္ဓာကပေါ်လည်းပြဖောက်ပြန်ပျက်စီးတိုင်းပျက်စီးတိုင်းအမှန်တိုင်းတည်ဖို့ရာဆိုရင်ဘာတည်ဖို့လို့လဲမာရီတည်ဖို့လေအဲ့တော့အဲ့လိုတမာရီကိုတည်ထောင်တဲ့တမာရီစခန်းမှာကြတော့ဘာတွေပါတယ်လဲဆိုရှင်ဆောနကပြောတဲ့အာနာပါနာအာနာပါနာဆိုတာကဘုထွက်လင်းနဲ့ဝင်လေအဲ့ဒီနားဆိုတော့လေထွက်လေထွက်တိုင်းတီဝေလဝနိုင်တီထွက်လေထွက်တိုင်းတီဝေလဝနိုင်တီဒီလောက်နဲ့ပြီးသလားဆိုတော့မပြီးသေးဘူးပြီးတော့မြတ်စွာဘုရားဘာဆက်ဟောတာလဲအဲဣရိယာပထပပတန်မတနာရှိဣရိယာပထဆိုတာကဒီခန္ဓာကိုယ်ကြီးတည်းမှာလျောင်းထိုင်ရပ်တော်လေးပါတော့ဣရိယာပုဟုတ်တယ်နော်ဒါယောဂီတို့ကနေတိုင်းတော့ရှာနေတာလေဘာနဲ့လဲလေယထိုင်ရပ်ပါလေးပါတော့ဣရိယာပုတ်အဲ့တော့လေးပါတော့ဣရိယာပုတ်တဲ့ဣရိယာပုတ်ဥပမာဆိုကြပါလို့မြတ်စွာဘုရားဘာပြောလဲဆိုတော့ချက်သားချက်သူလို့ရေးတဲ့ဥပမာထိုင်နေဆိုရင်လည်းပဲအလုံးမဲ့မထိုင်နိုင်နဲ့တဲ့ဥပမာထိုင်ရမယ်ဆိုချက်သားလုံးမထိုင်ရမယ်ဆိုရင်နိတိနဝနိတိနောမိတိပဇာနာတိဒီပါဠိတော်ကထိုင်ရင်ထိုင်နေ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 ထိုင်ရင်ကိစ္စမပြီးမချင်းထိုင်နေထိုင်နေထိုင်နေလို့မှတ်ပေးတဲ့
အဲ့ဒီမှတ်ပြီးတာကိုဘုရားတို့ပါဠိတော်ကကျွန်တော်တမ္မတနာစုနီလို့ခေါ်ပါတယ်။ဣရိယပတ္ထပပတမ္မတနာစုနီ။ဒါပေမဲ့ဣရိယပတ္ထပပဆိုတာကထိုင်နေတဲ့သဘောတရားမှလည်းအတွင်တရာမရှိလားရှိလား။ရှိပါဘူး။မှရက်တယ်ဆိုလို့ရှိရင်အာရက်တယ်ထိတော်ဝါထိတော်မိတိပဇာနာတိပါဠိတော်ရရက်ရင်ရက်တယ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 ်ရက်ချင်းကိစ္စမပြီးမချင်းရက်တယ်ရက်တယ်ရက်တယ်လို့ပတ်ပြီးညာအမှတ်နဲ့ရက်တယ်အမှတ်ကလေးနဲ့ထိုင်တာအမှတ်ကိုတတိမလို့ပေါ့တတိဥစ္စာမင်းပတ်ပြီးညာမလို့သူ့ကိုတတိပဋ္ဌာန်လို့ခေါ်တာတတိပဋ္ဌာန်ကတတိပြဋ္ဌာန်တော့ပြောတာတတိဥစ္စာလို့ပြောတာဒါပြန်တတိဥစ္စာမင်းမှတ်နေတာမလို့ဘာခေါ်လဲတတိပဋ္ဌာန်ဘာလဲနော်အဲ့တော့ဒါထိုင်ရင်ထိုင်နေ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 ဟာအဲ့ထိုင်နေတဲ့ဣရိယာပုဂ္ဂိုလ်ကဣရိယာပဌာထိုင်နေထိုင်နေလို့မှတ်နေတာကတမ္မတနာတမ္မတနာရှိတယ်။ဒါပြင်ထိုင်နေတဲ့ဣရိယာပုဂ္ဂိုလ်ကပညာ။အဲ့တော့ပညာဖြစ်နေတဲ့နောက်ကမှတ်နေတဲ့အမှတ်ကလေးကသမထယာနိကလမ်းစဉ်လို့ခေါ်တယ်။မြန်မာလူပြန်လို့ရှိတာတမာတိစကံနဲ့ဖြစ်နေတဲ့အတွက်ကြောင့်လို့ထိုင်ရင်ထိုင်နေထိုင်နေလို့မှတ်နေတာဒီသမထ။ဒါလို့နားလည်ရမယ်။ဒါဒီတိတိအတ္တကဥပမာဂျေဇုပြန်ပုံပုံကဒီလိုကျင့်မှားတယ်လို့ပုံပုံပြောတာလားတမထနဲ့ဝိပဿနာကိုခွဲပြားတာပြီးတော့ပညာနဲ့ပရမတ်ကိုပုံပုံကခွဲပြားနေတာတိတိချာချာနားထောင်မယ်မှားတယ်လို့ပုံပုံကပြောနေတာမဟုတ်ဘူးဒါတိတိချာချာဂရုတစိုက်ရှင်းပြမဲ့ဆရာနဲ့တွေ့မှာဒါလုံးမမဟုတ်ယောဂီလိုပုံပုံတော့မှာအာကြောင်ချကြကြောင်ချကြနဲ့ပဲဟိုစိုက်ဘုတ်ကတော့ရေးတာကဝိပဿနာဝိပဿနာဝိပဿနာပေါ့အင်္ဂါလည်းဝိပဿနာသွားတယ်ပေါ့ကိုယ်လည်းဝိပဿနာအထုတာအောင်မင်းဟိုကခိုင်းထားတာကတမထကိုမှတ်နေတာကလည်းတမထဒါမှကိုယ့်ကိုလုပ်နေတာကတမထမှမသိဘူးဝိပဿနာချစ်ထိုင်ထင်နေတာပဲဒါပြန်ထိုင်ထိုင်နေထိုင်နေလို့မှတ်နေတာပါလားတမထပါဗျာဟာရရရက်တယ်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 လို့မှတ်နေတာဟောတမထပါဗျာထိုင်နေတာကတမထမဟုတ်ဘူးရက်နေတာကတမထမဟုတ်ဘူးထိုင်ရင်ထိုင်နေတယ်လို့မှတ်နေတယ်အဲ့ဒီအမှတ်ကလေးကတမထရက်ရရက်တယ်ရက်တယ်လို့မှတ်နေတယ်အဲ့ဒီအမှတ်ကလေးကတမထပါဠိတော်နဲ့လည်းအညီပဲနော်ဒါနဲ့ထိုင်နေရက်နေတာကဣရိယပဌာမှတ်နေတာကသမတနာဒါကြောင့်မလို့ကာယဥပဒနာကတိပဒံဣရိယပဌာပပသမတနာရှိပြီးတမထယာတိကလမ်းစဉ်ဒါဖြင့်အဲ့ဒီကျင့်စဉ်ဟာပါတော့တမာတိစကံနဲ့ရှိတယ်ပညာစကံကိုမရောက်သေးဘူး။ဒါကြောင့်အခြေခံတမာတိစကံမှာပညာစကံတို့ဆိုတော့ဘုဘုံတို့ဒါခဏခဏချင်းဆက်နေတာဖြစ်ပါလေ။ကဲကောင်းပြီထားလိုက်တော့။ဒါဖြင့်တို့အားလုံးဆိုတော့ကောင်းမှာဥမာရိုက်ရင်လည်းရက်တယ်ရက်တယ်၊တွားရင်လည်းတွားတယ်ဥမာထိုင်လည်းထိုင်၊တွားရင်လည်းပဲလေ။အားလုံးကောင်းမှာချောလိုက်တစ်ချောင်းတော့ဟုတ်ခြေစမေးရက်ထိုက်တယ်။ဒီတဲ့ကတည်းကဆောက်ပြပါ့။မှန်ပြီ။တွားရင်တွားတယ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 ်။ဟာတွားရင်တွားတယ်တွားတယ်အဲကြိုကြရလည်းပဲပုဒ္ဓမတတိအာကောင်ဆိုတော့မှခြေောက်လေးမှာမခနောက်လေးကြွရင်ကြွတယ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 ်မရင်မရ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 လိုက်ရင်လက်နဲ့လက်နဲ့လက်နဲ့လွှဲရင်လွှဲလွှဲလွှဲချရင်ချတယ်ချတယ်ချတယ်အာလောဘကဒါကြောင့်ကြွတယ်မရင်လက်နဲ့လွှဲတယ်ချတယ်သူကကြွလိုက်တယ်အော်ကြွတယ်ကြွတယ်မိုင်းမာနမာနမာနလိုက်ရင်လက်နဲ့လက်နဲ့လွယ်ရင်လွယ်ရင်ချိုင်းချတဲ့ချတဲ့အဲ့လိုမျိုးပေါ့ကြွလိုက်မာနလက်နဲ့လွယ်လိုက်ချကြွလိုက်မာနလက်နဲ့လွယ်လိုက်ချပြီးလှမ်းရုပ်ကလေးတစ်ခုရဲ့အသေးစိတ်ကလေးကိုမှတ်ပြီးနေတာဟုတ်ပြီနော်အဲ့ဒီမှတ်ပြီးနေတဲ့အတွက်ကြောင့်အဲ့ဒီမှတ်ပြီးနေတဲ့ကျင့်စဉ်တွေမလည်းမရတမထားမာရလို့ဒါမျိုးချင်းအောင်ပြောတာမဟုတ်ဘူးဒါတမထလို့ဆိုရတယ်။ရှင်းမရှင်းလား။အဲ့ဒါကိုဆရာကဝိပဿနာလို့လုံးတော့မရိုက်နိုင်ဘူး။ဒါယောဂီတို့ခင်ဗျားတို့ချုပ်ခိုင်းတာတမထအစင်မရှိသေးတဲ့နော်လို့ပြုံးမှုနေပြော။အဲ့တမထလို့ဝိပဿနာတော့ယောရိုက်လိုက်တော့ဝိပဿနာကဘယ်စီနေမှမပြောက်ပါဘူး။ဒါကြောင့်မလို့ယောဂီတွေတွားရင်တွားတယ်တွားတယ်လို့သိနေတယ်တမထ။မရင်မလည်းတွားရင်တွားတယ်လည်းလည်းတွဲပြီးချမ်းချလို့သိနေရလဲပါတော့တမထ။ရှင်းနေနော်ဒါကြောင့်ဒါတွားတယ်ဆိုတော့တွားခြင်းဣရိယာပုတ်ကဒါတွားခြင်းဣရိယာပုတ်သဘောတရားမှလည်းပဲအတွင်တရာကြီးကပါတော့ပညာအတွင်တရာကြီးကပါတော့ပညာ
抓的骂的拉的弄的恰的都慢的在玻璃打怎么看这叫慢的打但慢的那是你蓝色那怎么看呀你看蓝色行了该呀你把的那是吧就业的我的呀也慢的过呀对吧你把的一粒呀不卡它也有还有呢它也有什么病人ကဲဆိုတော့ပင်ညက်ကိုအာရုံနဲ့မှတ်နေတဲ့လုပ်ငန်းမှန်မများတမထဒီလိုကိုကောက်ကောက်တက်တာလေဒါဒါနားလည်းမှုအခြေခံနဲ့ဝိပဿနာရဲ့အခြေခံဒါပေဒီလောက်ကလေးလုပ်ပြီးတော့မှအပြန်လာတော့သူ့ကိုဝိပဿနာလို့ထင်နေရင်အများကြီးမျက်နှာပါပြီအဲ့ဒီယောဂီတို့ပေးဆက်လိုက်တဲ့အခြေခံများကြီးမျက်နှာပါပြီဟုတ်ပါလားလုပ်နေတာကတော့တမထပဲဗဇက်ကတော့ဖြစ်ပြပဲဒါတကယ်လက်တွေ့ရှုနေကြတယ်တမထရှုွက်ပဲတကယ်ရှုနေတယ်ရှုွက်တမထရှုွက်ကြည့်တယ်ဗဇက်ကတော့ဆရာပြောမှာပါတန်ဝေသာလည်းပြောချင်ပြောမယ်ဖြစ်ပြလို့လည်းပြောပြောမယ်ဘာလည်းပြောပြောအများကြီးပြောမှာသူတက်တာကိုရှောက်ပြောမှာပေါ့ဒါသူလက်တွေ့ခိုင်းထားတာကတော့တမထပဲဘာမှမပါလားနော်ဒါကြောင့်မလို့တကယ်လက်တွေ့လုံနိုင်နဲ့ဟောပြောချင်တယ်တကယ်ကိုကြိုက်နေနေမှာဖယားကလည်းဟောခန္ဓာကလည်းပြောကိုယ်တိုင်ကလည်းတွေ့အဲ့ဒီလိုအထီးသုံးမှညညွတ်မှသာလေရုပ်လိုဘုံဘုံလိုအရိယာဖြစ်ဖို့80ရာခိုင်နှုန်းတည်ကြတာလို့မှတ်ပါအမှန်ပါရှင်းပြီနော်အမှန်ပါဒါဖြင့်လျောင်းထိုင်ရသွား၄ပါးသောဣရိယာပုတ်တိုင်းကိုရုပ်လိုထိုင်ရင်ထိုင်နေထိုင်နေရက်ရင်ရက်နေရက်နေသွားရင်သွားနေသွားနေလျောင်းရင်လျောင်းနေလျောင်းလို့မှတ်နေတာဒီတမထလားဝိပဿနာလားဟုတ်ပြီနော်ဒါပေမဲ့လျောင်းထိုင်ရသွားတော့၄ပါးဣရိယာပုတ်ကဣရိယာပဌာပညာဟောဒါကိုမှတ်နေတဲ့ထိုင်ထိုင်နဲ့မှတ်နေတဲ့နိစ္စနဲ့ကတမ္မတနာရှုလီတမ္မတနာရှုလီမလို့တမထယာနိကလန်စင်ဘောပေါက်သွားလားနားလည်နော်နားလည်ဆိုတော့ကုတ်တက်တော့မယ်ဟောငါတို့ဒီတိုင်းသွားဒီလိုမှတ်ဒီလိုရှုနေတာတမထပါလားတမထကြီးပါလို့တတိအားကောင်းမယ်တတိအားကောင်းမှလည်းပညာကိုထိုးထိုးထိုးနဲ့သိပြနိုင်မယ်။ဒါလို့နားလည်တာဒီနေရာမှာ3ရက်လောက်မှ5ရက်ဆက်တိုက်လောက်မှ9ရက်ဆက်တိုက်လောက်မှလို့တော့အဲ့လိုတော့မြတ်စွာဘုရားကတော့တတ်မှတ်တာ။မြတ်စွာဘုရားကမတတ်မှတ်ပြီးတဲ့အတွက်ငုံကုန်ဆရာတော်ပြရည်တော့ဒါကို3လ5ရက်လို့ကမာရီတိထားပါတခါမှမတတ်မှတ်ခဲ့ဘူး။ဖယားကမှမတတ်မှတ်တာဟုတ်ညာ။ဖယားမှမတတ်မှတ်ရင်တော့နောက်သူကလည်းမထွင်သင့်ဘူး။ရှင်ဟာဘယ်ကတမာရီတီထောင်လို့ပဲပြောတာဘယ်နည်းတီထောင်ဘယ်နလားတီထောင်လို့ပြောဦးဘုရားကဘယ်ပါဠိမှာမှမရှိတာပါဟုတ်လားတမာရီတီထောင်လို့ပဲဆောဘုရားကပြောတာအဲ့တော့မဟုတ်ဘူးဆိုတော့ရတမာရီဆိုတဲ့နေရာမှာกว่าတယ်ခဏိကတမာရီအပ္ပနာတမာရီဇာနာတမာတိဆိုတော့မှတမာရီတွေရှိတယ်ကွယ်တယ်အဲ့တော့တမာရီရှိတဲ့အခါကျတော့ခဏိကတမာရီဆိုတာกว่าတယ်ခန္ဓာကိုယ်ကဖြစ်တိုင်းပြတိုင်းသိနေတာခဏိကတမာရီပဲတဲ့ခန္ဓာကိုယ်ဖြစ်တိုင်းပြတိုင်းကြည့်နေမှာတမာရီလေခဏိကတမာရီလေกว่าလေဆိုအဓိကတော့ဘာလဲမညာပေါ်ကနိဗ္ဗာန်ကအလိုရှိတဲ့တမာရီကတော့ခဏိကတမာရီပဲဆိုလိုတာတခါကျတော့ခေါင်းလေးကိုက်တယ်ခေါင်းကိုက်မှန်းទីလိုက်တာတမာရီရှိလို့ទីတာပေါ့လေနောက်တော့ခေါင်းကိုက်တယ်လေချင်းကမအော်ဒါဟောက်ညာလာတော့ဟောဒါနှိမ့်ဆက်နေတာဒီပါလားလို့နှိမ့်ဆက်တယ်လို့ဆုံးမတဲ့ချက်လိုက်တာအဲ့ဒါပညာလေกว่าလေပညာဆိုတာဝိပဿနာတတောပိကွေဘေကူရေရတမဇာနာကာရီအယံဝအမကအနုတတတိဆိုတော့မှာအေဂျင်ရှင်မဟုတ်ဆိုတော့ပြည်28ရဲ့စက္ကလ50959ခုနှစ်မှာတိတိချာချာဟောကြားတော်မူခဲ့တယ်။ဘုရားတို့တန်ရပြမဆိုတတိတမဇညာလို့ခေါ်တယ်။အဲ့ဒီမှာတတောပိကွေဘေကူဝိရိယတမဇာနာကာရီအယံဝအမကအနုတတတိတတောတတိရှိတယ်ဖြစ်ရတယ်။တမာရီရှိတယ်မရှိဘူးသိချင်အောက်အောက်မှန်းသိတာတမာရီရှိလို့သိတာကွာ။ချင်းချင်းမချင်းချင်းတိတာလေတမာရီရှိလို့တိတာလေဘောဓဖြစ်ဖြစ်မချင်းချင်းတိတာလေတမာရီရှိလို့တိတာလေလောဘဖြစ်ဖြစ်မချင်းချင်းတိလိုက်တာလေတမာရီရှိလို့တိတာတကားကြွေရတယ်ပါဘုရားဟုတ်လားဟဲ့ခန္ဓာကိုယ်မှာပေါ်ရခန္ဓာပြေဝေဒနာစိတ်ရုပ်ဝေဒမာလေးပေါ်လာပေါ်လာပေါ်ပေါ်ချင်းတိတယ်ဆိုတာဘာရှိလို့တိတာတမာရီရှိလို့ပါဘုရားဒါကြောင့်ဘုရားကခင်ဗျားတမာရီမရှိတိကိုမတိဘူးညဆိုတော့မှာဤကျုပ်ရှင်မဟုတ်ဆိုတော့ပြာရင်တိတိချက်ကို17ရက်ဆက်လာ1952မှာ6ခုနဲ့56ခုမှာ17ရက်ဆက်လာ1952မှာ6ခုနဲ့ဒီဇောတိကဥပမာပြဆိုတော့မှာမတူလို့မယူဆိုရအဲ့လိုနာမည်တက်ပြီးတော့မှာ
တော့ခင်ဗျားကလည်းလေအဖြစ်တာလိုက်တာငါဘာမှမရဘူးအောက်မေ့မနေတဲ့မတူရေးတဲ့ခင်ဗျားတို့အောက်အောက်မှန်တိတာတမာလေးရှိလို့ပြတာပေါ့ဗျာတမာလေးရှိတယ်ဆိုတော့ခင်ဗျားတို့မှာတမာလေးမှတ်ခင်တော့မှာကဂိမ်းနေပြီဗျာတဲ့ဒါမြင့်ချင်းချင်းမှတ်တိတာဟာတမာလေးရှိလို့ပြတာပေါ့ဗျာပူပူမှတ်တိတယ်တိအိမ်မှတ်တယ်လှုပ်လှုပ်မှတ်တိတယ်ဒေါသဖြစ်ဖြစ်မှန်းတိလိုက်တယ်လောဘဖြစ်ဖြစ်မှန်းတိလိုက်တယ်မာနဖြစ်ဖြစ်မှန်းတိလိုက်တယ်တဏှာဖြစ်ဖြစ်မှန်းတိလိုက်တယ်ဆိုတဲ့ကူကတကကြွခုလောက်ဘူးတဲ့ခင်ဗျားတို့တမာတိမရှိလို့တိတာလားရှိလို့တိတာလားရှိလို့တိတာပါဗျာဒါဖြင့်တို့ယောဂီတွေလည်းပဲသိကြသိထားပေါ့ဘုရားဆိုတော့ဟဲ့လားဟုတ်ကြောင်းမင်းတို့အားလုံးတို့တော့ကောင်းလို့တို့ယောဂီတို့ဆိုတော့ဒေါက်ခေသနာမင်းတို့အားလုံးပဲပေါ့နော်အဲတိချမှတ်တာတို့တခါကြီးကလည်းအသွားရင်လိုက်နေခန္ဓာဝရအော်ခါလိနာပါတယ်ခန္ဓာနာမန်အော်ဒါဖောက်ပြန်တာပါခန္ဓာနာမန်တိလိုက်တာကတမာတိရှိလို့တိတာဟုတ်မလားရေတမာလေးရှိလို့တည်တယ်ဗျာအဲ့ဒါခင်ဗျားတမာလေးမက်ကင်မင်းငါဘာမရဘူးမအောင်မလိုက်နေလေဟုတ်မလားရေဒါကအောက်အောက်ချင်းတည်တယ်နာနာချင်းတည်တယ်တည်တည်ချင်းချင်းချင်းတည်တယ်ဆိုတာကဘာရှိလို့တည်တာတမာလေးရှိတယ်ဟုတ်အဲ့ဒီလောဘဖြစ်ဖြစ်ချင်းတည်တယ်ဒေါသဖြစ်ဖြစ်ချင်းတည်တယ်မာနဖြစ်ဖြစ်ဖြစ်ချင်းကိလေသာပဲစိတ်ပေါ်လာပေါ်လာဗျာပုံပေါ်ချင်းတည်တယ်ဆိုတာဘာရှိလို့တည်တာတမာလေးရှိတယ်တမာလေးရှိလို့တည်တာဗျာအဲ့တော့ကြည့်ရအောင်ပြန်တာလိုက်တာငါဘာမှမရဘူးမအောင်မနေတဲ့ပေါ်ရခန္ဓာတိတာကတမာလေးရှိလို့တိတာဗျာပေါ်ရခန္ဓာတိတာကတမာလေးရှိလို့ပါဗျာအဲ့ဒီပေါ်ရခန္ဓာလေးကိုမှန်မှန်ကန်ကန်ဆုံးမချက်ချနိုင်တဲ့အခါကျတော့မှဩခေါင်းကိုက်လို့ခေါင်းကိုက်မှန်တိတာကတမာလေးမခင်ပြားတယ်အဲ့ဒီမှာဩတာနှိစ္စပြန်ပြီးလို့ဆုံးမချက်ချနိုင်တာကပညာမခင်ပြားတယ်နှိစ္စပြန်ပြီးလို့ဆုံးမချက်ချနိုင်တာကဘာလဲပညာမခင်ပြားတမာရီနဲ့ပညာဆိုတော့ကဲတမာရီကသမထပညာကဝိပဿနာတမာရီကသမထတမာရီကပညာကတမာရီကပညာကဒါသမထနဲ့ဝိပဿနာတွဲလွတ်တာပြတယ်ခင်ဗျားတို့ငါဘာမှမရဘူးလို့အောက်မမြင်နေတဲ့ခင်ဗျားတို့မက်ကငါဘာမှမစုံမနဲ့ဖြစ်ရတာမြင်ကုန်မမြင်ဘူးပြပါဗျာရှင်းလို့ရှင်းရအားလုံးတော့ဘာလဲလားဧည့်တာမျိုးရုပ်တို့ပွဲလို့ခန္ဓာကိုယ်ကမှနာရန်တို့နာကျင်နာကြက်တာကြက်တာဒီဘယ်နှမာလေးပဲပေါ်လာပေါ်လာပေါ်လာတိုင်းပေါ်လာတိုင်းတိပြီဆိုတော့ဘာတိလို့တိတာတမာလေးတိတာအဲ့ဒီတမာလေးကဘာတမာလေးလဲတရားလို့နေခဏိကတမာလေးဟဲ့ဘာတမာလေးလဲဟဲ့ခဏိကတမာလေးအားလုံးတော့ဘာလဲလားညနေရှင်းလို့ရှင်းရလားဟဲ့ဒါကြောင့်မလို့ရုပ်တို့ဒါဘုရားရှင်ကိုရောမြတ်ကြီးကရှေ့ဘက်မှာရုပ်တို့ဘုံတို့တမာလေးတည်နိုင်မှုရအတွက်กายานุปัตตนาตะกิฏฐังอิริยาปะทะปะปาคุณะเลี้ยงถ่ายยะตัว4บาตอิริยาบุอะระอิริยาปะทะปะปาตัมมะตนะสุริสวาตั้วเย็นตั้วได้ตั้วได้ลงมาซ้ายเย็นซ้ายได้ซ้ายได้ลงมาดังนี้บ่เนาะเลี้ยงเย็นเลี้ยงได้ตั้วได้ลงมาสวาบาละตมะริปิถังนะตมะริสกันยะนะอะตมะริสกันนี่ปะนะตัวตมะริปิถังนะมะโลตมะริยะติติตมะทองมุโลดาดีมาลงตมะทาဘာဖြစ်လို့တမာလီဒီထောင်ခိုင်းတာလို့မြင်တဲ့အခါကျတော့ခန္ဓာကိုယ်တွေကဖောက်ပြန်တာပျက်စီးတာခန္ဓာရဲ့ပိတ်ကုတ်တဘောကိုအမှန်အတိုင်းမြင်ပြီးအမှန်တော့မယ်ဘယ်နှနာရီလောက်တမာလီကိုဘယ်နေ့ကြောင်မှာဘယ်နှနာရီဒီထောင်မှာဘယ်နှလားဒီထောင်မှာဆိုတာကအဲ့ဒါနောက်ပိုင်းဆရာကြီးရဲ့အဝဇ္ဇံပုံမှာကိုဒီပါလားဟုတ်လားပါဠိတော်မှာကတော့တမာလီဒီထောင်လို့ပဲပါတယ်ဘယ်နှလားမပါဘူးမပါဘူးအနောက်ပိုင်းပုဂ္ဂိုလ်တို့ตําบิดอกไคนาราดาตุยเยสันดะตุฐานะเยสันดะเนี่ยคันได้ล่ะมั้ยบ่บ่พี่เนาะตุนั้นเลยมาอ๋อดาตมาธิสกันเยตมะทะบาละนะเลยไล่เจตสิมกุสรพญาจีนะတော့အဲ့တော့ตมาธินอกกะนี่တော့มาดောက်ชอกปัญญาไล่แต่นิสนิกโกไปดาก็ถွင်ไปดาหมดขันธ์นาเยตบอกก็ไปได้อ่ะครับปฏิยะตบอกแหละครับเออขันธ์นาเยตบอกก็ป้ายๆไหนๆมีๆสงสัยไปအဲ့တော့ယောက်ျားကြီးခန္ဓာကိုယ်ကြီးကတော့သူကတော့ဖြစ်ပြတာနဲ့ပြဥမာဆိုကြတော့ဝင်လေထွက်လေပဲကြည့်လိုက်ဒီရှင်နေတော့ကရှင်တဲ့ဘောလည်းမရှိဘူးလားရှင်ပါဘူးရှင်လည်းဆုံးကရှင်တဲ့ဘောလည်းရှိသေးလားရှင်ပါဘူးဒါကရှင်တော့ကဖြစ်ရှင်တဲ့ဘောလည်းမရှိတော့တာကဖြစ်ဒါဖုံဖုံပြောတာလည်းမယုံနဲ့တဲ့ဒါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလည်းသိကြတော့ငါဘုရားပြောတိုင်းလည်းမယုံနဲ့ဆိုတော့မှဘုရားတို့ကေတမုတ်တိပတ်တံကာလမမိမိကိုခေါ်တဲ့နေရာမှာကိုယ်ပိုင်ဉာဏ်ရှိရမယ်အချက်ကြီးဆက်ချက်အဲ့ဒီမှာဟောတဲ့နေရာကိုသွားကြည့်လိုက်မယ်ဆိုရင်နောက်ဆုံးဘုရားရှင်ကလည်းဘယ်လောက်ထိပြောလဲဆိုတော့မင်းတို့ကာလမမင်းတို့ကွာတဲ့ငါဘုရားပြောတိုင်းလည်းမင်းတို့မယုံနဲ့အဲ့တော့ကာလမမင်းနေရာပြန်ပြောတပည့်ရှင်ဘုရားတပည့်တော်တို့က
ဘာလို့ပြောတာယုံမှားမှလဲဗျာလို့မေးလိုက်တော့ခန္ဓာပြောတာယုံဘာလို့ပြောတာယုံမှားခန္ဓာပြောတာယုံမှားအဲ့ဒါဆိုဗျာရတယ်တောင်ပြောတာသိချာတကံချက်ဥလာဘူးရေခင်ဗျားတို့ဝိပဿနာစစ်စစ်ဖြစ်ပေါ်တယ်ခန္ဓာဘာပြောနေဆိုတာကိုခန္ဓာကပြောတာကိုခေါင်းငိတ်နိုင်ရင်ခင်ဗျားတို့ဝိပဿနာဖြစ်တယ်ခန္ဓာကပြောတာကိုခေါင်းငိတ်နိုင်ရင်ဘာလဲတော့အော်ခန္ဓာကပြောင်းလဲတာပြနေအဲပြောင်းလဲတာမလားအော်မတူပါလားပြောင်းလဲတာမလားအော်မတူပါလား तू ကပြောင်းလဲတာပြလို့ကိုကပြောင်းလဲတာမြင်ပြီးတော့မှပြောင်းလဲတာလို့ဆုံးဖြတ်တာလေမမြင်မနဲ့ဆုံးဖြတ်လို့မရဘူးညင်မှဆုံးဖြတ်လို့ကြတာမလို့မြင်နာကတမာတတိဆုံးဖြတ်တာကတမာတကံပါအဲ့ဒီဆုံးဖြတ်ချက်ချနိုင်အောင်စောင့်ကြည့်ပြီးစူးစမ်းလိုက်တာကတမာဝါယမအဲ့ဒီအရှုကမှာအာယုံနဲ့ညွတ်နေတာကတမာတတိအဲ့ဒီအာယုံမှတပါတခြားအာယုံမှလာတာကတမာအမာတိဒါကြောင့်ယုတ်လို့မဲ့ကင်ရှိပါမှာတမာဒိဋ္ဌိမဲ့ကင်ကရှိသွားပြုတာပေါ့ဗျာဟုတ်ပါလားဟုတ်ပါဘူးဟဲ့တမာဒိဋ္ဌိတမာတဏ္ဍမှာတမာဝါစာတမာကမ္မနာတမာအာသုဝတမာဝါယမှာတမာတတိတမာတမာတိရဲ့လို့ကာယမဲ့ကင်မဲ့တပါလို့ရှိပါအဲ့ဒီမဲ့ကင်ရှိပါမှာယုတ်လို့ပွားမဲ့မှာပဲဖြစ်ဖြစ်စိုက်မဲ့မှာပဲဖြစ်ဖြစ်ဘယ်မဲ့ကင်ကိုဦးစားပေးဟောလဲမြင်သမာဓိတိနဲ့သမာတင်္ဂပါဆိုရဲပညာမဲ့ကင်နှစ်ပါးဗာမဲ့ကင်နှစ်ပါးပညာမဲ့ကင်နှစ်ပါးဒီပညာမဲ့ကင်နှစ်ပါးကိုပဲရှင်းသွားပြထားပါဗျာမှန်ပါဗျာအားလုံးသဘောပေါက်ရဲ့လားမှန်ပါဗျာဟေးဒါကြောင့်ဒီလိုအချိန်ကန်သဘောတရားတွေအရင်ဆုံးချက်ချက်နဲ့နားလည်ရမယ်ဒါကြောင့်ရှုလုံးကဖြည့်ရှုလုံးပြီးတော့ဖြည့်ရှက်သွားတော့ဖြည့်ရှက်လို့ပြီးတော့ဖြည့်အဲဒါကြောင့်ရုပ်ကလုံးမှန်ဒီလက္ခဏာဉာဏ်မြင်မှဆိုရင်လက္ခဏာဆိုတဲ့နေရာမှာလက္ခဏာကနှစ်မျိုးရှိတယ်။အဲလက္ခဏာနှစ်မျိုးမှာကအခုယောဂတို့လက္ခဏာစကားကိုပေါင်းပြီးဘာမှသိမပြောရတယ်။အဲ့တော့လက္ခဏာဆိုတဲ့နေရာမှာသဘာဝလက္ခဏာနဲ့တာမညာလက္ခဏာ။အဲသဘာဝလက္ခဏာဆိုတာကခန္ဓာကိုယ်မှာပူတဲ့သဘောလေးတွေ၊အေးတဲ့သဘောလေးတွေ၊နားတဲ့သဘောလေးတွေ၊ထုံတဲ့သဘောလေးတွေ၊ကျဉ်တဲ့သဘောလေးတွေ၊အောင့်တဲ့သဘောလေးတွေပေါ်လာတာကိုဒါကိုသဘာဝလက္ခဏာလို့ခေါ်တယ်။ဒါကသဘာဝလက္ခဏာအဲ့တော့တဘာဝလက္ခဏာကိုတွေ့ရင်တမထအစင်းများပဲရှိသေးတယ်။ဒါဆိုလို့ကျတော့မြန်မာလူပြန်ပူပူမှန်းတိတာဒီတမထအေးအေးမှန်းတိတာဒီတမထနာနာမှန်းတိတာဒီတမထမဆိုလို့ကျနာကတော့ပူရင်ပူတာလေးမပြောင်းချင်းပူလေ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 လို့မှတ်နေတာအဲ့ဒါပါတော့ခဏခဏကနာလာတယ်နာနာလေးမပြောင်းချင်းနာတယ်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 လို့မှတ်နေတာပါတော့ခဏအောင်နာလည်းမကြောက်မချင်းအောင်နာအောင်နာလို့မှတ်နေတာလည်းပါတော့ဘုရားအဲ့တော့နာရာအောင်နာကျင်နာကတဘာဝလက္ခဏာနာရဲအောင်နဲ့ကျင်တဲ့သဘောလေးရဲ့ပြောင်းလဲနေတဲ့သဘောလေးကတာမညာလက္ခဏာတဲ့အဲ့တာမညာလက္ခဏာကိုမြင်မှဝိပဿနာတဘာဝလက္ခဏာကိုတွေ့နေရင်သမထတာမညာလက္ခဏာကိုတွေ့မှဝိပဿနာအဲ့ဒီလိုလက္ခဏာရင်းမှလည်းပဲဒီလိုအတိတ်ပဲလေးတွေညာစွာရှိနေတဲ့အတွက်ကြောင့်ခန္ဓာနဲ့ဉာဏ်နဲ့ကက်ကနဲ့ကက်ကနဲ့ပိုင်းတယ်နဲ့အညီလက္ခဏာဉာဏ်မြင်မှနိဗ္ဗာန်ကိုဝန်ဆန်တာမဟုတ်လို့လက္ခဏာဆိုတဲ့အတိတ်ပဲနည်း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 ပုံရှုပုံမှတ်ဖို့အသေးစိတ်ကိုတော့မနဲ့ပြန်မှဆက်ပြီးတော့မှဟောကြားနိုင်ကြလို့ကက်ကနဲ့တော့နိုင်စေပါလို့တော့ကြအောင်ဆိုဗျာ